အားလုံးပဲမင်္ဂလာပါ Seafaring Life Channel ရိုက်ပြီးတော့ကြိုဆိုပါရစေ။ကဲကျွန်တော်အခုပြပြပေးခြင်းနဲ့အကြောင်းအရာတော့သင်္ဘောအမျိုးအစားလေးနဲ့ပတ်သက်ပြီးတော့ပြပြပေးပါမယ်။ပထမဆုံးအနေနဲ့အခုမြင်နေရတဲ့သင်္ဘောကတော့ container ship အမျိုးအစားဖြစ်ပါတယ်။ဘာလို့ container ship ခေါ်လဲဆိုတော့ container ပုံးတွေကိုတင်ပြီးတော့တဲတဲ့သင်္ဘောမျိုးလို container ship လို့ခေါ်တာပေါ့နော်။အဲဒီရဲမှာဘာတွေထည့်တယ်လဲဆိုရင် container ပုံးထဲမှာအဝယ်အစားအသုံးဆောင်တွေထည့်တယ်တန်တဲ့ပစ္စည်းတွေပြီးတော့အရည်တွေပါထည့်လို့ရတဲ့ကွန်တိန်နာတွေပါတင်ပြီးတော့တည်ကြတယ်ပေါ့အဲအရည်တွေထည့်လို့ရတဲ့ကွန်တိန်နာတွေတို့ဘက်ထည့်လို့ရတဲ့ကွန်တိန်နာတွေကြတော့အဲဘလိုကွန်တိန်နာအမျိုးစားတွေလဲပေါ့ဟိုကာဂိုအမျိုးစားပုံမူတွေပြီးတော့ကွန်တိန်နာအမျိုးစား꿰ွားတဲ့ဟာတွေကိုနောက်ဗီဒီယိုတစ်ခုမှရှင်းပြပေးပါမယ်အခုချိန်ပါဆိုရင်ကမ္ဘာပေါ်မှာအကြီးဆုံးကွန်တိန်နာအကြီးတွေအရဆိုရင်ဟိုဟာကွန်တိန်နာ20ပေါင်း2500ပြီးတော့3000တိတင်နိုင်ကြပါတယ်ဒါလည်းကွန်တိန်နာမျိုးစားပါဒါကတော့ကားကယ်ရီယာလို့ခေါ်ပါတယ်ဟိုတူဝါကားကယ်ရီယာ PCC တို့ကားကယ်ရီယာတို့ဟောအဲ့လိုခေါ်ကြတယ်အဲသူကကြတော့မော်တော်ကားတွေထရက်ကားတွေကိုတင်ပြီးတော့တဲတယ်တရားလည်းရိုးရိုးသင်းမောလို့လည်းခေါ်တယ်သူကကားကယ်ရီယာလို့လည်းခေါ်တယ်တူတူပါပဲရိုးမရိုးပေါ့ဒါကြောင့် general cargo ship general cargo ship ကကြတော့အဲသူကတော့ cargo ဟိုးထဲမှာအဆုံလင်းတင်ပြီးတော့တဲတာပေါ့ cargo DC အဆုံပေါ့နော်ဒါကတော့ဘက်ကယ်ရီယာဘက်ကယ်ရီယာကြတော့အခုဘက်ကယ်ရီယာခုနဂျန်နရယ်ကာဂိုရှင်းနေရှင်းနေတိတ်မကွာဘူးလို့ဖြစ်နေမယ်။ပုံမှန်အားဖြင့်ဘက်ကယ်ရီယာရကြီးကြမှာသူကကြတော့ကာဂိုတစ်မျိုးတည်းကိုအများကြီးထည့်ကြတယ်ပေါ့။အဲ့လိုမျိုးအဲ့လိုပုံစံမျိုးနဲ့တည်ကြတယ်။ပုံမှန်အားဖြင့်ဘက်ကယ်ရီယာရစိုက်ကြီးရညာပေါ့နော်။ trade ပုံမူတည်ပြီးတော့သူစိုက်နေကာဂိုတိုက်နေမူတည်ပြီးတော့ရည်ရွယ်ပြီးတော့စောက်ထားပေါ့။ပမာလို့ဆိုရင်ဝမ်းလောင်းပုံတင်ပုံလို့ခေါ်တာပေါ့။နောက်တစ်မျိုးတရားကြတော့ wine တန်ကအဲဒီဥစား crude wine တွေတင်တဲ့တန်ကသင်္ဘောမျိုးစားပေါ့နော်အဲသူကကြတော့တန်ချိန်အချင်းတော်တော်ကြီးကိုကြည်ပါတယ်အဲပြီးတဲ့ခါကြတော့သူ့ရဲ့ draft ကကြတော့တော်တော်ကြီးဟိုသင်္ဘောထဲမှာ draft အများဆုံးလို့တော့ပြောလို့ရတယ်လေ draft အများဆုံးပေါ့ဟိုမီတာ draft ကမီတာ20ကျော်လေးအောင်ရှိကြတယ်အဲသူ deep draft vessel လို့ပဲခေါ်မှာပေါ့ဒါကြတော့ product တန်ကကမ်ပီကက်တန်ကဒီကကြတော့တင်မအကြီးကြီးမရှိကြဘူးအဲသူကကြတော့အပုံမှားပြင်အလက်ဆိုင်လေးအသေးလေးပဲရှိကြတော့ပေါ့ကမ်ပီကက်တွေတင်တယ်ပေါ့အဲ blue high တင်တဲ့ဆိုရင် sound zero တို့ diesel တို့ပြီးတော့ဓာတ်ထုတ်ကုန်တွေပေါ့တင်ကြတယ်ဒီကကြတော့ ANG ကယ်တရားကိုခေါ်တယ်ဟိုဟာအဲ gas ကိုဒီ pressure နဲ့ဖိပြီးတော့အထဲမှာထည့်ပြီးတည်တာပေါ့ဒါလည်း ABG ပဲတင်တဲ့အမျိုးအစားပဲမတူပါဘူးနော်အဲ့လိုပဲ pressure နဲ့ဖိပြီးတည်ထားပါပေါ့တည်ကြတယ်ပေါ့ဒါကြတော့ reefer demo လို့ခေါ်တယ် reefer demo じゃဘုံမှာတင်အသားငါးတွေကိုအဲ့လိုမျိုးအများကြီးကာဂိုထဲမှာထည့်ပြီးတည်ရပေါ့သူကကြတော့တင်မဟိုးတစ်ခုလုံးကာဂိုတစ်ခုလုံး A base နဲ့တက်ဆင်ထားတာပေါ့အဲ့ဒီခါကြတော့ဟိုအများကြီးတည်ကုန်နေအများကြီးကိုအဲ့လိုမျိုးအေးကန်းထဲမှာထည့်တယ်လို့ရပါပေါ့အဲ့ဒီနောက်ပိုင်းကြတော့နည်းနည်းပါးပါးတည်မယ်ဆိုရင် container တင်မပေါ်မှာအဲ reefer ကွန်တိန်နာနဲ့တည်လို့ရတယ်။ဒါကြောင့်နည်းနည်းပဲတည်လို့ရတယ်။ဒါကြောင့်အများကြီးတည်တဲ့ခါကျရင်တုံးတယ်ပေါ့။အဲအတီးရွက်တွေအသားငါးတွေအပူချိန်ထိန်းရခဲ့တဲ့ဟာတွေကိုတည်ဖို့လည်းတုံးတာပေါ့။အများကြီးတည်ဖို့။ဒါကြတော့ပက်ဆင်ဂျာရှစ်လို့ခေါ်ပါတယ်။အဲပက်ဆင်ဂျာရှစ်ကကြတော့ပင်လယ်ရေကြောင်းနဲ့ခီးသွားဖို့အတွက်ခီးတည်တင်တဲ့တင်ပေါ်ဖြစ်တယ်။ဒါကြတော့ cruise ship လို့ခေါ်ပါတယ်။ cruise ship ကကြတော့ဒါအပျော်စီးတင်ပေါ်ပေါ့။ခုန cruise ship နဲ့အခု cruise ship နဲ့ခုန passenger တင်ပေါ်နဲ့ဘာကွာလဲဆိုရင်ပါစစ်ချန်တဲ့မောကကျွန်တော်နားလည်ရကြတော့ဝီဒီကလိုပဲခရူရှိကကြတော့ဖျားဘူးကလိုမျိုးပေါ့အဲသူတို့နှစ်ခုကဘာကွာလဲဆိုရင်အဲခရူရှိကကြတော့ဇင်ခံဖို့အတွက်တုံးတာပေါ့ပါစင်ညာရှိကကြတော့ခီးသွားဖို့တုံးတာပေါ့ဒီလိုဟိုဒီအားကြတော့ရေပေါ်ဟိုတယ်ပေါ့ပတ်စံကြီးကြီးတဲ့ချမ်းသာနေလူကြီးဒီပဲတုံးနိုင်မှာပေါ့စီးနိုင်မှာပေါ့ကဲခုညနေရတဲ့တင်မောကတော့ Navy ship လို့ခေါ်ပါတယ်စစ်တင်မောပေါ့နော်ဒါစစ်တပ်ကတုံးတဲ့တင်မောပြီပါနောက်တစ်မျိုးဒီဥစ္စာကတော့ aircraft carrier လို့ခေါ်ပါတယ်လေယာဉ်တင်တဲ့တင်မောပါနိုင်ငံအကြီးကြီးရဲ့စစ်တပ်တွေမှာပိုင်ပါတယ်စေရေးရတော့လကောင်အဲသူတို့အခြေအနေအကြောင်းကြောင်းတော့လကောင်တနေ့တနေ့အလေးနေတဲ့ဖို့အတွက်အဲစေရေးရသွားဖို့အတွက်တုံးပါတယ်ဒီဥစ္စာတော့ fishing vessel ဖြစ်ပါတယ်ဒါကတော့ tugboat ဖြစ်ပါတယ် tugboat ဆိုတာက
တင်မောကြီးတင်မောကြီးတွေကျွန်တော်တို့တင်မောကြီးကန်းကတ်တဲ့ခါကျရင်ကန်းခွာတဲ့ခါကျရင်အဲအခုအနေနဲ့တွန်းဖို့ဆွဲဖို့အတွက်တုံးတဲ့ဘေးကနေခူးပြီးတဲ့တင်မောဖြစ်ပါတယ်ဒါလည်းတက်ပုတ်ဖြစ်ပါတယ်ဒါကကျတော့ bus ဖြစ်ပါတယ် bus လို့ကကျတော့ဒီတင်မောအမျိုးအစားလိုပဲမှတ်လိုက်ရင်ဒီဥစ္စာတင်မောအသေးလေးပေါ့သူကဆက်မပါဘူးပေါ့အဲ့လိုပုံစံမျိုးပဲသူကဆက်မပါတဲ့ဟာကြီးပဲအဲ့ပုံမှာကွန်ဒီစီးရတင်မဲ့တင်ပြီးတော့အဲတက်ပုတ်လိုဟာမျိုးနဲ့တွင်းပုံနဲ့အရှိန်နေဆွဲမယ်နောက်ကနေတွန်းတာရှိမယ်ဘေးကနေတွန်းတာရှိမယ်ဒါဆိုရင်နောက်ကနေတွန်းနေရပေါ့ bus ကိုဒီမှာတော့ CV တွဲလို့ခေါ်တယ်ထင်တာပဲဒါကတော့ရွက်လီအမျိုးအစားဖြစ်ပါတယ်ရွက်လီကိုတော့ရုပ်ရှင်ထဲမှာညင်မှုကြမှာဖြစ်ပါတယ်ကျွန်တော်တို့တော့နှစ်ကားလောက်ပဲညင်မှုရပါအပြင်မှာတော့ဒါကတော့ flow on flow or heavy lift carrier ဖြစ်ပါတယ်ဒါကတော့တင်မောတွေကိုတင်မောအသေးတွေကိုတင်လို့ရမယ်ပြီးတဲ့အခါကျတော့ဆက်ပစ္စည်းအကြီးတွေ construction အစိတ်ပိုင်းတွေရေနံစင်တွေကိုတနေ့တနေ့ရွှေ့ဖို့လည်းသုံးတယ်ပေါ့နော် heavy lift အသေးတွေကတော့အဲ့လို flow on flow လို့လုံးလုံးလုံးမရဘူးပေါ့ဒီမှာခုန flow flow ဆိုတာဒီလိုမျိုးဖြစ်ပါတယ်တင်မောပေါ့နော်ခုနမြင်နေရအနေထားအခုဒီတင်မောကိုဘယ်လိုလုပ်လဲဆိုဘယ်လက်ကြည့်လဲရင်ဘယ်လက်ကြည့်လဲရင်ဒီဥစ္စာအောက်ကိုညှုပ်အောင်မညှုပ်တဲ့ခါကျရင်ဒီအစိတ်ပိုင်းကိုတင်မယ်တင်ပြီးတဲ့ခါကျရင်ဘယ်လက်ပြန်ထုတ်မယ်ပြန်ထုတ်တဲ့ခါကျရင်ဒီလိုအနေထားမျိုးပြန်ဖြစ်သွားမယ်အဲဒီတော့မှခီးဆက်သွားမှာပေါ့နော်ဒါတော့ hydrophone user ဖြစ်ပါတယ် layer နဲ့ပင့်တင်ပြီးတော့တင်မောကိုရေနဲ့မထိပဲနဲ့သွာလာလို့ရတဲ့ခီးတဲ့တင်ဖို့အတွက်သုံးကြရပေါ့အများကြီးနောက်တစ်မျိုးဒီဥစ္စာကြောင့် seaplane လို့ခေါ်ပါတယ် seaplane ကကြတော့လေထဲမှာလည်းပြန်လို့ရတယ်ရေထဲမှာလည်းသွားလို့ရတယ်ဒါလေး seaplane ပါပဲဒါကကြတော့ high speed craft လို့ပြောရမှာ catamaran မျိုးဥစ္စာလေးပေါ့ဒါကကြတော့ခီးတဲ့တနေ့တနေ့ပို့ဖို့အတွက်သုံးတယ်ပေါ့ဒီမှာ water bus မှာအဲ့လိုသင်္ဘောလေးတောင်ဟိုပုံလေးတောင်ဆွဲလိုက်သေးတယ်ဒါကကြတော့ crane ပေါ့နော် crane ပေါ့ crane ကြောက်ကြကြတယ်သင်္ဘောမှာတက်စင်တဲ့ crane ကိုကြောက်ကြတယ်ဒီဥစ္စာကြတော့ crane ကကြတော့360 degree လဲလို့ရတယ်ကာကိုတွေတင်ဖို့ချဖို့အတွက်သုံးတယ်ဒါကြတော့ Derek Derek ကကြတော့ဟိုအရင်ရှစ်ကအရင်ခေတ်က O ship တင်မှာသုံးတယ်ပေါ့နော်ဟောအဟောင်းတိုက်တင်မှာပေါ့အခုလဲသုံးတော့သုံးကြတယ်သူကဈေးသက်တာတယ်ဒါပေမဲ့အလုပ်လုပ်တဲ့ခါကျမှ crane လောက်အရာမရဘူးပေါ့ဟိုအရှိမရဘူးပေါ့ဒီ Derek ကိုကြတော့ဒီတန်ကိုဒီလိုအပေါ်အောက်ရွှေ့လို့ရမယ်ဒီလိုဘေးတိုက်ရွှေ့လို့ရမယ်180 degree360 degree လှည့်လို့မရအောင် green ကကြတော့360 degree လှည့်လို့ရမယ်ပို့ပြီးအသုံးပြုရပို့ပြီးအဆင်ပြေခီးရောက်တယ်ပေါ့တောင်းရတာဒါ Derek ပေါ့ဒါကြတော့ရေနံစင်ပေါ့ Wine Rig ပေါ့ဒါကြတော့ Offshore Supply Vessel ပေါ့ Offshore Supply Vessel ကကမ်းလွန်းပြင်မှာအလုပ်လုပ်ဖို့အတွက်အသုံးပြုတဲ့အမျိုးအစားပေါ့ဒါကတော့ကာဂိုရှစ်တွေမှာသုံးကာဂိုရှစ်အနေနဲ့သုံးတာတော့မဟုတ်ဘူးပေါ့ဒါလေ offshore supply vessel ပဲပေါ့ကျွန်တော်တို့ညွှန်ပြချင်တာဒီဥစ္စာကြတော့စီမံကယ်ရီယာစီမံကယ်ရီယာကြတော့ဒါဘီလက်ကြီးတင်ဖို့အတွက်အသုံးပြုအသင့်ပေါ့ပေါ့ဒါကြောင့် livestock area လို့ခေါ်ပါတယ် livestock area ဟို S ကျန်ဝါ livestock area ကြတော့ဘာလဲဆိုတော့တရိတ်ဆန်တွေကိုအရှင်တွေကိုတရိတ်ဆန်အရှင်တွေကိုတနေ့တနေ့ကပို့ဖို့အတွက်ပေါ့အဲ့လိုအနေထားမှာသုံးတယ်အဲဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြအောင်